ကောင်းကောင်းပါပေါ့တီလုံးဆိုတာကတော့သူလည်းအဲ့လိုခင်းရောက်ကြလို့ဒါကျွန်တော်လည်းမရဘူးနော်ဟာဟဲ့တော့သူကျွန်တော်ကဟဲ့နေတယ်သူလည်းကျွန်တော်ကသူကကျင်နေတယ်ကျွန်တော်ကြံဖာပြီလို့တာဒါတော့ဒီလိုပါပေါ့ဒါလည်းကိုကလည်းဘာလို့လို့ရှိရင်ဒီဆိုင်ဝိုင်းနေအကုန်လုံးကိုတက်ရောက်ထဲနေဆိုင်ရောမောင်ချီရောနေရောဟိုလိုလုပ်နေတယ်ဟုတ်လို့လားအမေးရတယ်အကယ်ကျိန်းနေတယ်နော်နားထောင်ကြည့်လိုက်နားထော
Oh, mira, ¿qué te va a decir? ¿Sabe, no? Ajá. Thank you.
ချင်းလေးကိုယ်တိုင်ကကောင်းတာပါเนาะဟုတ်ကဲ့အခုတော့ကျွန်တော်တို့တမျိုးနဲ့တမျိုးမရောအောင်ဒီခါကျတော့ကျွန်တော်တို့တိတ်တိတ်ရှုံးအစီအစဉ်ဖြစ်ပါတယ်တိတ်ရှုံးတာနိတူမဟုတ်လားတိတ်တိတ်ဆိုငါတိတူမဖဲတမအဲ့ဒါကျွန်တော်စနေရှုံးအစီအစဉ်ဖြစ်ပါလေဒီလိုရေဘာဘာလို့ဒီလေအကောင်ကအိတ်ကိုင်နေကြတယ်ဒီပန်းလို့ဒီပန်းလာတာအဲလာပြီဟုတ်ကဲ့တော့ကျွန်တော်တို့9ရက်လောက်ရှိပြီเนาะကျွန်တော်တို့ခကြီးပန်းလာတာအဲ့တော့ကျွန်တော်စလိုက်ဟုတ်ပါဘူးကျွန်တော်ထိုင်ပြလို့ဟုတ်ကဲ့ထိုင်ပါဗျခိုင်းပါဗျဝါဝါဝါကျွန်တော်ခုနကပြောတာဟုတ်ပါတယ်ဗျ၄ကိုချောင်း၄ကိုချောင်းဟုတ်တယ်၃ကိုချောင်းလို့ပါခဲ့တော့ကျွန်တော်စလိုက်ရှုံးစီစဉ်မှာပထမဦးဆုံးတော့အလဲကျလာတော့တီးတဲ့ရှင်ကတော့လေးပြူရဲ့အကိုကြီးလေးမဲလေးမဲလေးမဲတော့ပါလေးမဲလေးမဲခဲ့တော့ဒီလိုရနေကြလေလေးမဲဒီဆိုမှာတော့လေးပြူကိုယ်ရင်းရင်းဆက်တည်ကုန်းထားတဲ့မောင်အချင်းများစုဖြစ်ပါတယ်ဆိုဆိုဆိုတော့အချင်းများတော့ကမှန်တော့ပြေးတော့ပါပြီလေးမမဖြူရတယ်အချင်းချင်းကမလုံလောက်ဘူးနော်အဲ့တော့လေးမဲအလဲပြီးသွားပါခင်ဗျာဟုတ်ကဲ့လေးမဲလည်းပြီးဆုံးပြီးသွားပြန်တဲ့အခါကျတော့ဒုက္ခမယောဤတုံဆက်မဲ့တင်းတဲ့ရှင်ကတော့အာဇာနီအာဇာနီရေကြပါလေလှကြည့်ဖြစ်ပါလေခင်ဗျာအာဇာနီလှကြည့်ပါအာဇာနီတော့လှကြည့်ပါလေအာဇာနီလှကြည့်ဦးတဲ့ဟုတ်ကဲ့ဥဇော်လင်းတဲ့အမှုမှများကနေပြီးတော့မှဟုတ်ကဲ့ရေစကားကိုလာခဲ့ပါဟုတ်ကဲ့လက်ထိပ်နှလုံးနဲ့အော်ပြီးတော့ငါပြောပြမယ်နော်အာဇာနီအာဇာနီဒီမှာဒီအရေးဆိုပါလားဟုတ်ကဲ့ဟုတ်ကဲ့အာဇာနီအာဇာနီဒီဆိုမတဲ့ချင်းကတော့သူကိုယ်တိုင်ရေးဆက်ထားတဲ့ငယ်တငယ်ရစာဦးဆောရှာမရှင်နဲ့ကတိမဲ့လေကြပါကတိမဲ့လေကြပါပြေးတော့ပါပြီအဲ့တော့မြန်မာကရောတာနဲ့မင်းအချင်းကတော့တော်တော်လေးကုန်နေနော်ဒါတော့အာဇာနည်ပြီးသွားတဲ့ကရုဏာမင်းတို့ဆက်မဲ့တည်တန်ရှင်ကြောက်ပေါ့ရဲ့အခေါ်ကြီးခွေးပါလူပေါ့တော့လို့ခွေးပါလို့လို့ခေါ်နေလားဟဲ့ကျွန်တော်လူပေါ့ပါဟိုခွေးပေါ့ပါကျွန်တော်ဟောင်းပြပါတော့မယ်အဲခွေးဆုံးပြပါတော့မယ်ပြပါတော့မယ်ခွေးပေါ့ဒီဆုံးမဲ့တည်တချင်းကတော့သူကိုယ်တိုင်ရေးဆက်ထားတဲ့အောင်ရင်းရှင်ပါလတ်ဆုံးနည်းနည်းမြူးမြူးလေးလောက်ဆုံးဟုတ်ကဲ့ပြေးသွားပါပြီဟုတ်ကဲ့မင်းတဘာမှတိတဲ့ကောင်မဟုတ်ဘူးလေရောပဲကြာမရဘူးထိုင်ခိုင်းနေမရဘူးဒါတော့တိပါနောက်တင်းတဲ့ရှင်နေရှိသေးတယ်မင်းတဘာမှတော့တိတာပေါ့နော်အောင်ရင်တော့တင်းတဲ့ရှင်တူရတော့မျိုးချီးရိုက်အကိုကြီးဟာတခိုးကြီးကျွန်တော်တခိုးပါတခိုးဆိုမဲ့ရောတက်စားရှိတယ်ခိုးပြီးဘူးပစ္စည်းမှပြန်မပေးပါဘူးတခိုးကြီးလေတခိုးနော်တခုရဲ့ဘယ်တခုရောတခုရည်ဒီဆိုမဲ့တင်းတချင်းကတော့โอเคရိုးရီကိုတိုင်ရေးဆက်တီကုံထားတဲ့ကြာပြူဖြစ်ပါတယ်ဟိုက်တာဟိုက်တယ်ရက်ဆိုင်မပြောင်းနေတာခင်းလေးရက်ဆိုင်ပလင်းကြောင်လိုက်ပါအတားကောင်းလာရင်အာအိုက်တင်းတော့မဆိုးလိုက်ရအောင်အိုက်တင်းတော့မြန်နေတယ်တွေ့ရတာလာပဲလာပဲအဲ့ဒါရတယ်တွေ့ပြီလေဟာလာအတားကြောင်းဆိုကြလိုက်ဟေးဟေးဟေးဒါကဖေးတဲ့ရှာဒါဟဲ့ဒီစနေကြီးအရင်ကဘောကတော့နေလို့တည်းကျဲဒါလည်းဒါပေးတဲ့ပြန်မျောလေးနေအဆိုတော်ပါဟုတ်ကဲ့တကယ်လည်းပေးတဲ့တည်းကချိုက်နေတဲ့ပြီးတော့ကခုနလည်းစုငွေတွေချတာတော့ပေးတဲ့တကယ်ကိုကိုတစ်စကားနဲ့ပြည့်တဲ့တဲတဲလို့ဖြစ်တာပါနော်ဟုတ်ကဲ့အားပါတယ်ဟုတ်တယ်အဲ့တော့တင်းတဲ့ရှိကိုရိုက်ထမလာပါနဲ့ထိုင်နေပါသိကောင်းလာရမင်းငါမင်းအားပါတယ်ဒီလေဒီကောင်နှုတ်စီလျှောက်ကဲပါတယ်ညောင်းနေကွာငါနဲ့ပြန်ပြီးတော့မရှိဘူးဟုတ်လားဟာဘယ်လိုလဲကျလို့ဗာဘာနေမှာဒီနောက်ကဒီဘုံမှာဘာလာနေပြောတော့နောက်ရောက်သွားသေးတယ်နော်ခဏလေးနေလုတ်ကိစ္စကြီးစကားပြောနေရတယ်မင်းကဘာပြောလို့လဲပြင်မှာတစ်သိန်းတော့ထူချတာမင်းကတရားမပြောနေတယ်ဟာကိုရဲ့ချင်းလေးတို့ကတော့ဟုတ်ကဲ့ကျွန်တော်ဆိုပါမယ်ခဏဟုတ်ကဲ့ကျွန်တော်ကတော့
မြန်မာသားကိုသိပြတ်နှုတ်တဲ့သူဖြစ်တဲ့ခါကျတော့အဲမြန်မာသားတင်းတဲ့ချင်းလေးတပုတ်ဒီဆိုပေးပါအိဖလက်အိဖလက်ကိုရဲအရန်ကြိုက်တဲ့တချင်းလေးပါအိဖလက်ကနင်းစော်ကငါစော်နဲ့ပုံမိုက်တယ်ဘုန်းကောဟဲ့ငါပို့ပြီးတော့အဲကောင်းတယ်ကွာဒါတော့ငါပါတော့ပြင်ပါတော့ကွာမြန်ဘုန်းဆိုင်ဆိုင်ခါလေးရိုက်ရိုက်ခါလိုက်ပြဿနာပဲအဲ့ဒါ꽌နေပြေးဝိုင်းပြေးဝိုင်းမတောင်းနဲ့တော့ပြေးရတယ်မပေးသည်မြန်အားနာလို့ကနောက်မှတေးတန်ရှင်တယောက်ရောက်နေပါတယ်နော်နောက်ကတေးတန်ရှင်တချင်းလေးတစ်ခုပဲတီးဆိုချင်တာပါတဲ့ကျွန်တော်ကိုရိုင်းနဲ့ပတ်သက်ပြီးတော့အခုလာပြောလို့ကျွန်တော်နဲ့ပတ်သက်ပြီးကိုရိုင်းနဲ့ပတ်သက်ပြီးဒီမှာလမ်းကြုံလို့လေဗျာတချင်းလာဆိုချင်လို့လေဆိုစီနော်အဲ့တော့အဲ့လေတော့တေးတန်ရှင်ဖြစ်ပါလေအဲ့တော့ကြားရင်မတူလဲဆိုတိပါလိမ့်မယ်ကဲညီလေးပို့ပေးလိုက်ပါနော်ကဲလို့နာနာအခုကွန်ပျူတာဆိုတော့ဒါတော့ welcome ပဲနောက်မှာတချင်းလေးတော့ပေးတာပက်ကလေးလုတ်ပေးပါကုညီပေးတာဟိုပြပြကျော်တဲ့ပေါ့မတ်နေနေဆိုတာအေးဟုတ်တယ်လက်တင်ခြေောက်တယ်အေးအဲ့ဒါကြအဲ့ဒါကြနောက်အောက်ဘုံနေနေထိုးတာအောက်ဘုံနေနေထိုးတာ
အောက်ကိုနည်းနည်းထိုးလိုက်အောက်ထိုးတာလည်းမသိဘူးကလေးတွေအေးအောက်ကလည်းလည်းထိုးချော်လိုက်အေးဟုတ်ပြီတာပါပြီအေးဟဲ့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 ချက်ချက်မင်းဆိုင်နေမယ်နော်အဲဆမ်းပါလဲဟိုလဲဟို Hello Hello နင်းနမရလဲဟိုဟိုသွားတာဟဲ့တဲ့လဲဟိုတော့ဟာလက်ပြီးဆိုမယ်နော်ဆမ်းပါဆမ်းပါဆမ်းပါโอเคအေးဆမ်းပါဆမ်းပါရပြီတဲ့ငါငွေးနေတယ်ဒါကြရရထားတာကကြတော့ကျွန်တော်ကူညီပေးမယ်ခင်ဗျားလုံးလို့ရှားလို့ရအောင်ကျွန်တော်မှအများကြီးကူညီပေးမယ်နော်ကျွန်တော်ဒီနေ့ဘူးနေရနေဖြစ်ဘာဖြစ်နေလဲဟဲ့လွတ်လွတ်လပ်ပေါ့ဘာဖို့မအကြည့်လို့ရပြီကွတူငယ်ပဲဟာချတယ်မှာဘဲတာတာလုံးမှာဟုတ်ကဲ့ပါပပမာဟုတ်ကဲ့ပါဗျာပြီးရပါသားချစ်ဖို့သောသကားဘယ်လိုများပြောကြအောင်ဆိုမသိရပါသေးဟုတ်ပါဗျာကျွန်တော်ခေါ်မယ်ဗျာခေါ်ရဝိသမီတို့ပြုံးမီဟုတ်ကဲ့ဝိသမီတို့ပြုံးမီဟုတ်ပါဟုတ်ပါကိုကိုလူရှင်တော်များကခေါ်နေပါလေအတီးဖြစ်တယ်အတီးခေါ်ရတာပေါ့
တို့ပေါ့ရေမင်္ဂလာပါမကြီးမင်္ဂလာပါโอเคကိုကြီးကိုစီစီမာလေးမင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါမင်္ဂလာပါကိုကြီးကိုပဲနေမာလေးမင်္ဂလာပါမတက်ရပြောဘယ်လိုဖြစ်လဲဘယ်လိုဖြစ်လဲဒီမှာဘယ်လိုဖြစ်လဲစီးရေတော့ပါနေကြပါလားတရိတ်တိတ်တိတ်ဟိုကြွှေတာခေကြတယ်မင်္ဂလာပါရှင်မင်္ဂလာပါဗျာโอเคဟာဘဘိုင်းโอเคမင်္ဂလာပါရှင်ဘဘိုင်းโอเคရှင်မင်္ဂလာဗျာโอเคတတိယပြည့်ချုံတို့ဒီနေ့လာရောက်ပြီးတော့ကပြရတဲ့ပွဲကရင်းကြံတို့နေဦးအောင်သူတရားလွတ်တော်ရှိနေဒေါ်မီမီကြီးရန်ကုန်မြို့နေဦးဇော်လင်းတရားလွတ်တော်ရှိနေဒေါ်ခင်မြို့ညော့အခကတစန်းကြောင့်ရန်ကုန်မြို့နေဦးခင်မြင့်တထုရင်ဝန်ကြီးဌာနကြီးဒေါ်ခင်မာကြီးရန်ကုန်မြို့နေဦးအမ်အောင်ပါခရိုင်ဦးစီးဌာနမူလဝကဒေါ်တန်းတန်းမြင့်တို့ကိုအမှုထား၍အလူဒါယိကာအလူဒါယိကာမများသည်တောင်းကလာပါမျိုးနှင့်ဝေချာယံပရိယတိစတင်၌ဆရာတော်ပတ္တန္တာဥဒမနှင့်တပည့်ဦးရီဝရနှင့်ဦးဝီစိတ်တို့ကိုပုဏောပတပန္နသိက္ခာဆိုင်ကံစစ်မင်္ဂလာပြုလုပ်ပြီးဦးညီညီအောင်ဒီຫນွေဦးအိမ်တွင်အလှဆင်လုပ်ငန်းဒေါက်တာထထလင်းကျမရင်းနှင့်အားကစားဝန်ကြီးဌာနတို့၏သားရတနာမောင်အောင်သူခမိန်လင်းဦးအောင်ချမ်းသာ Chief Engineer SSC ဒေါက်တာဆုဆုလင်းကျန်းမာရေးနှင့်အားကစားဝန်ကြီးဌာနတို့၏သားရတနာမောင်အောင်စီချမ်းသာလင်းဦးစန်းအောင် MD Perfect Generation Company Limited ဒေါ်နီရီလင်းတရားတော်တော်ရှိနေတို့၏သားရတနာများဖြစ်ကြသောမောင်အောင်ချမ်းအေးနှင့်မောင်ထူးမြတ်လင်းတို့ကိုရှင်သာမဏေအဖြစ်သို့သွတ်သွင်းပြီးဦးအောင်ချမ်းသာ Chief Engineer SSC ဒေါက်တာဆုဆုလင်းကျန်းမာရေးနှင့်အားကစားဝန်ကြီးဌာနတို့၏သမီးနာရတနာမတ်တွန်းဆုချမ်းသာလင်းတို့ကိုနာတမင်္ဂလာစီရင်ကျင့်ပပြီးတော့သိခါထက်ရှင်ပြုယဟန်ခန်နာတအလူတော်မင်္ဂလာအခမ်းအနား၏အလူတော်အကျိုးများဖြစ်ပါလေရှင်မှန်ပါဗျာမှန်ပါဗျာဟုတ်ကဲ့ဒီလူဝဲကပုပ္ပမောစာပရစေတနာဆိုရယ်စေတနာသုံးထံနဲ့အညီပြန်ဆန်းတဲ့အလူမင်္ဂလာပွဲဖြစ်ပါလေရှင်တိုင်းရှိပါဗျာဟုတ်ပါတယ်ဟိုရှိရှိတော့မှာဆိုရင်ရေရင်းပေါင်းက8400ရေကန်ပေါင်းက8400လူခဲ့တယ်အာတော့ကာယာသာမီဒီယာကြီးကသာသနာအဝေးကိုမခံယူတိုက်ပြဘူးလို့မင်ကြတော့မူတယ်ဆိုတဲ့ခါမှာအာတော့ကာယာသာမီဒီယာကြီးကနေပြီးတော့ရှင်မဟာမောက္ခလိပုတ္တဒိတ်တာမထေရကြီးထံကိုတောရောက်လျှောက်ထားပြီးမြန်တဲ့အခါမှာအရှင်မင်းကြီးကိုဤသားဖြစ်စေဖိတိမာသားဖြစ်စေရှင်သာမဏေပေါင်းတို့သူသိချင်းမြင်မှသာလေသာသနာအမေကိုခံယူတော်မူလိုက်ပါပဲတဲ့ရှင်ပါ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 ဟုတ်ကဲ့တော့အလူတကာဟာအလူမကြီးတို့ကတော့သာသနာအမေကိုခံယူတော်မူလိုက်ပါပဲတဲ့ရှင်ဟုတ်ပါတယ်ဟုတ်ပါတယ်မနမိုးတော့အလင်းရောက်တဲ့အခါမှာအလူဒါယိကအလူဒါယိကမှာအပေါင်းတို့ကလူတန်းကိုစုစုတို့ကိုရေစက်သွန်းချအမြောက်ဝင်တဲ့အခါမှာသမီးတို့ပြည်ထွန်းတို့အမှုပညာမိသားစုညီကိုမောင်နှမများအားလုံးကနေပြီးတော့သာဓုသာဓုသာဓုအမှုမောရနာခေါ်ဆိုအပ်ပါတယ်ရှင်ခေါ်ဆိုမှာပါတယ်ဟုတ်ပါတယ်ဟုတ်ကဲ့စာနာတဘိုးလေလူတန်းပေးကန်းစွန့်တင်နိုင်ပါစေလို့မိသားစုများအားလုံးကနေပြီးတော့စုဖွဲ့ကောင်းများလေးတောင်းပေးပါတယ်ရှင်တန်ကြီးရှိတဲ့မြတ်တာစကားလေးတွေများဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့အခုဒီအလူမင်္ဂလာပွဲကြီးမှာလည်းလည်းတ िश ူအပင်းကြရတယ်မိဘမိသားများအားလုံးလည်းစိတ်ကြီးချမ်းသာကြီးကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပါစေစီဝါတွေလည်းတိုးတက်ပါစေလို့ထပ်မံပြီးတော့ဆုတောင်းမေတ္တာပို့သပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ပါဗျာတင်နာမတကယ်ကိုတမုရှိတဲ့စကားတွေကိုကျွန်တော်တို့ရဲ့အမင်းသမီးကျွန်တော်အကြီးသမီးခန့်ခန့်နဲ့မာတော့တာဥဆောင်ဥရပြည်တဲ့ခေါင်းဆောင်မင်းသမီးလို့ကျွန်တော်ပြောပါမယ်ဗျာ။ဟုတ်ကဲ့ပါ။ခေါင်းဆောင်မင်းသမီးတို့တာဝန်ကျေပွန်စွာနဲ့ပဲထပ်ဆောင်သွားတဲ့ကျွန်တော်တို့ရဲ့သမီးလေးနော်ကျွန်တော်ဒါမန်လေးသူလေးဗျာ။နော်ဝန်ကြီးထွန်းအပြည့်ရပါတယ်။မန်လေးဘာသာကျောင်းစင်းတကယ်ကိုကျွန်တော်တို့အကရဲ့ကျွန်တော်တို့မြန်မာရဲ့မြန်မာမှုအကအတက်ပညာပေါ့နော်။အမနာမကိုပဲထူးထူးခြားခြားတိုက်နောက်တဲ့ကလေးလို့ကျွန်တော်တို့ကအမြဲတမ်းချီးမွမ်းနေရတဲ့ကလေးလေးပါ။အဲ့တော့ဒီသမီးလေးတွေနဲ့အတူတူကမကြမကြတော့ကွဲလေးတွေကြိုကြကြိုကြကပ်ပြပါလေသူတို့ညာလေတခါမှသူဖေးသေးချာချာလေးလို့ပြောအနီးကကျွန်တော်မပြောပြပါဘူးအခုလည်းပြောကျွန်တော်တို့ကွဲလေးလမ်းလေးတွေမှာသူ့ကိုကျွန်တော်အမြဲပြောပါတယ်ငါသမီး तू ကဘာဖြစ်လို့ဆိုအကအတတ်ပြင်ပြောတကယ်ကိုတပကန်းကအောင်ဒီနေ့ခင်ပါတော့ဟာပါတော့ဆွတ်ဆောင်တဲ့ကလေးပါနော်အဲ့ဒါမျိုးဘေးထူးထူးခြားခြားဖြစ်တဲ့ကလေးဖြစ်တဲ့တဲ့ကြောင့်ဒါလေးကိုတော့ပြည်သူလူထုရဲ့ရင်ဝင်အရောက်ဒီအကပညာလေးနေအကရဲ့ဖန်ဆားမှုလေးမျိုးဟုတ်ကဲ့ကျက်ပေးပါလို့အမြဲတမ်းပြောပါတယ်ကတိနော်ဟုတ်ကဲ့သမီးကအဲ့လိုမျိုးပြောတဲ့ခါကျတော့ဒီမှာအလှူရှင်နေရတယ်လေဟုတ်သမီးဟုတ်ကဲ့ဒီမှာချင်းမြေမြောက်စားတာတွေရှိတယ်ဗျာအာချင်းမြေမြောက်စားတာဟုတ်ကဲ့ဒီမှာဟုတ်ကဲ့စာအိတ်ဒီနဲ့တကန်းအနောက်ကကျွန်တော်တို့ဒီချက်လက်မှတ်နေတဲ့တဖုံကုန်းတန်းရေတန်းနောက်ကကျွန်တော်တို့ဒီစာအိတ်ဒီနဲ့စာလာအိတ်ကြီးတွေနဲ့ဘောနော်ဟုတ်ကဲ့အဲ့ဒီစာလေးတွေနဲ့
ထာဒီဥဇော်လေးနဲ့အမှုရှင်အမှုအမများကဇွဲကြီးအဖွဲ့တစ်ခုလုံးကိုတဲ့ကျန်နှစ်သိန်းအဲကျွန်တော်ဒါနော်ကျွန်တော်ဒါဆုတော့ကြည့်နေထားပါတယ်အဲ့တွေလေအလူရှင်အမှုမများနဲ့အတူကျွန်တော်တို့ထာဒီဥဇော်လေးနဲ့အတူလူဒါကြီးကဒါကြီးကမများမိသားစုတွေများအလုံးကျွန်တော်တို့ဇွဲအကြီးအဖွဲ့လူဖွဲ့သားများအလုံးကနေပြီးတော့မှကျေးဇူးတင်ကြောင်းပြောကြပါပြန်ပါ။ဟုတ်ကဲ့။ဟုတ်ကဲ့ပါဗျာ။ဟုတ်ကဲ့။ဝရရဲ့အမှုပညာကိုချင်းမြန်တို့လို့သူချင်းမြန်တဲ့အတွက်လည်းကျေးဇူးများကြီးတင်ရှိပါရစေ။ဟုတ်ကဲ့ပါဗျာ။ဟုတ်ကဲ့။တပည့်ဦးသည်ချုံကအခုဆက်လက်ပြီးတော့ဟိုးတစ်ခေတ်တစ်ခါတော့ကနာမည်ကျော်ကြားလူချက်များခဲ့တယ်။ဟုတ်ကဲ့။ညီမိခင်ကြီးပဝါ UDC ရွှေနင်းစီထံမှတစဉ်တပည့်ရဆရာမကြီးဖြစ်တဲ့မန္တလေးပဏ္ဍရာကျောင်းတော်ကြီးမှကာနီပြဆရာမကြီးမိမေ UDC စိန်မိုးရီထံမှလက်ဆင့်ကမ်းသင်သင်ခဲ့တဲ့အများကလည်းပုံရွှေကြီးလို့ခေါ်ကြတဲ့ရွှေနင်းစီဆိုတဲ့တရှင်လေးနဲ့ဆက်လက်ပြီးတော့ကြားချင်ပါတယ်။ဟဲ့ကောင်းလိုက်တာ။တန်ကြီးရှိတဲ့နော်ရောရရင်လေးဝင်နေကလေးတွေဗျာ။ဟုတ်ကဲ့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 ဘဝ UDC ရွှေနင်းစီကသူ့ရဲ့ငယ်တဲ့မယားမတ်တင်ညွန့်နဲ့ရှိဟုတ်ကဲ့ပါဗျာဟုတ်ကဲ့အဲ့ဒီမတ်တင်ညွန့်ဆိုတဲ့ကလေးလေးကအသက်9နှစ်သမီးရွှေငယ်တဲ့ကနေဒီရွှေနင်းစီတချင်းလေးကိုစုပ်ပြီးတောက်ပြီးအောင်မြင်ခဲ့တာပါ9နှစ်သမီးတွေဟုတ်9နှစ်သမီးတွေကဟေးတူတူကိုဒါဘာပဲပြောပြောအနုပညာနဲ့ပတ်သက်လို့ဟလာပါဒနာကြီးခဲ့တာဟုတ်ကဲ့ဟုတ်ပါဗျာဟုတ်ကဲ့ဆန်းကျန်20ကျော်သွားတယ်80ကျော်80ဖြစ်တဲ့ကြီးအောင်အနုပညာကိုမဆုံးတော့ပါဘူးရှင်အဲ့ကြီးတဲ့လူကိုမဆုံးတော့သွားဘူးဟာဗျာအေးဗျာအဲ့ဒါတော့ဘာလို့ဒီကျွန်တော်တွေဒါဘုရားယူပါမယ်ဗျာနော်ဟုတ်တယ်အဲ့တော့ဘုရားရဲ့ပထမအိုးဆုံးပုံနဲ့တတိဆိုတော့သချင်းကလည်းသိမဆိုတဲ့မကတဲ့အေးအကလေးဟုတ်ဟဲ့မဆိုတဲ့မကတဲ့ဟဲ့ကလေးဟုတ်လားမကတဲ့အရွယ်လေးပရမဘာဆိုပြီးနေတယ်ဟုတ်ကဲ့ကြည့်ပြီဗျဟဲ့မဆိုတဲ့မကတဲ့အရွယ်လေးလုံးချီဟဲ့တိုင်းမလာနေတူဟဲ့ဝန်တာလေးချီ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 ရာလုံးချီချီချီပဲအရွယ်လေးကိုဟာyou
ာဗောဟုတ်တယ်ဗျာလေလေဆင်းရတယ်လို့ပဲဟုတ်ပါဗျာကဲလောက်ပါတော့ကဲဒီတစ်ခါကျတော့ဘဘအသက်က90ကျော်80အရွယ်ရောက်တော့အသက်ကြီးရော80 90 90 90တန်းဖြစ်တော့ဖြစ်သွားပြီ90 90 90လောက်ဖြစ်တော့ဘဘအသက်90ကျော်80ဖြစ်တဲ့ချီအောင်လူတင်ရောမဆုံးဘူးဩလေဟုတ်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 ကဲဟုတ်ကဲအသက်ကြီးဆုံးတော့ဇပင်နဲ့ဖြူကုန်ပြီနားလေလည်းထိုင်ခါလေလည်းခိုင်ကုန်ပြီဘဘအနုမရောမဆုံးလို့ဘူးဟုတ်ကဲအခါရောနည်းနည်းပြည့်ရဲ့ပင်ရေဟမ်ပုံဘူးအပေါ်90ကျော်လိုက်တချို့ကမေးပါလေနည်းနည်းလိုက်လာတာရှိတယ်ဖြစ်သွားပြီအလူရှိတဲ့နောက်ဖြစ်သွားတော့ဘောဟုတ်တယ်ဟိုကတော့ငကြီးပေါ့ကျွန်တော်တို့လို့ဘလို့ဘလို့မတော့ကကတော့ငကြီးဖြစ်တာလေဩအင်းဒီကဘာကတော့ငကြီးဖြစ်တာဟဲ့ဟဲ့တို့ကအရေးကားဟဲ့ဆိုဟဲ့ဟုတ်ပါတယ်အမေတော့ဘာဖြစ်မလဲဘောအဲ့တော့ကြီးက90ကျော်လို့တုံတုံကြီးနဲ့ကဲငါတို့လူရှင်တော်တွေကလည်း90ကျော်လို့တော့တရားတော့မှာပေါ့သိကြတာပေါ့ကဲတို့ပြီကဲထားတာထားပြီဟဲ့ဘဘရဲ့အသက်ကြီးသွားတဲ့ကဟန်လေးကိုဆက်လက်လက်ဆိုင်ကနှိမ့်နေနေဒီချစ်တဲ့မိဘပြည်သူအားလုံးကိုဆက်လက်ပြီးကပြချင်ပါတယ်ဟုတ်ပြီဗျာโอเคကဲစပါပြီနော်လာလိုက်အပွားကြီးไคมาลาเตนีลุกดาลุกดาไมาดีซีตูเบชอกตินางายะละคิคิยูเลเนซีแมงโกเอลเลงาชูมีเดลาตองนี่ละละกะนานีเดะตูฮะฮะราโดไคมาลาเตซีคิมีละชอกเตนีซูไมาดีซีตูฮอนเนคิคิยูเลเนซีแมงโกကိုလည်းတောင်မနိုင်ဘူးဝိပါပိဘာတွေ့လဲဝိခါချင်းအမပွေခဝေစီတောင်တော့ပွေနေတယ်ကဲဒီပါပိဘာသာတွေ့လဲဝိခါချင်းပွေခဝေစီဘယ်လားမသိနေတော့မသိနေတော့တုံးလေးရောတော့ဆိုးကိုကြီးခင်းနေတော့မရွှေဘူးကဲရွှေနေစီရွှေနေစီအိမ်ရအိမ်ချူချီဘူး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 ကျေးဇူးလေးတင်ပါလေဗျာဟုတ်ကဲ့ပါဗျာဆိုတော့ရန်ကုန်မြို့ကြီးမှာဒီလိုမျိုးပွဲမျိုးလေးနောက်စီစဉ်ဖို့ဆိုတာလည်းမလွယ်ပါဘူးလွယ်ပါဗျာအဲ့တော့ကျွန်တော်ဂျန်နေအလူရှင်တွေကလည်းကျွန်တော်တို့မရင်းဘူးကမမထားဖို့ပဲကျွန်တော်အမှုတည်ပြီးပြောရပါတယ်ပါပါဗျာဒီလိုမျိုးအာကျွန်တော်တို့ဒီပွဲတော်ကြီးမှာနော်ကပြွက်ွဲပေးနေအတွက်နော်မိသားစုတွေလိုလည်းကျွန်တော်တို့မောင်မိုက်လိုပဲဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့အားလုံးရေးဆက်ဆုံးပြီးတော့မမျော်လင့်မဲ့တဲ့ချက်ချင်းဆိုလိုကတဲ့ပွဲပါဟုတ်ကဲ့အော်တချို့ပွဲဆိုကျွန်တော်၄-၅လလောက်ဖြိုးပြီးကျွန်တော်တို့ငားကြတာဟုတ်ဒီပွဲကြတော့ကျွန်တော်တို့နှစ်ပတ်လောက်နဲ့နော်ကျွန်တော်တို့ဒီပွဲတော်လေးဖြစ်တယ်ဆိုတော့ကျွန်တော်ဘယ်ရောက်တော့မယုံနိုင်ပါဘူးနော်ဟုတ်ပါရဲ့ဗျာအဲ့တော့ဗာမဲပြောပြောကျွန်တော်ရဲ့အခုဆရာဆိုလဲမမပါဘူးဟုတ်ကဲ့မေရိုင်းလည်းကျေးဇူးအများကြီးတင်ပါတယ်အဲ့တော့အမတ်တရားကွဲလေးတွေပါဒါမျိုးဆိုစုံစည်းဖို့ဆိုလဲမလွယ်ဘူးဟုတ်ကဲ့ဟောဒီလေးလေးကတော့လည်းကျွန်တော်ဆွဲရပါကြမပါတာဟုတ်ပါဘူးမေရိုင်းတို့ကတော့လည်းကျွန်တော်တို့ပါကြမပါတာဟုတ်ကဲ့အဲ့တော့ဒါဆိုဒီလေးလေးအစုံတော်မှာတသိန်းနဲ့တရား
တည်းတည်းရိုက်ဘာပဲဖြစ်ဖြစ်လေကျွန်တော်တော့တကယ်ပြောပါတယ်ဝင်လဲဝင်တာပါပဲဒီညီတွေညီမတွေတူတွေသားတွေနဲ့ခုလိုမျိုးတည်းတည်းဖြစ်ဖြစ်တရားနဲ့ဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်အားလုံးကိုကျွန်တော်ကိုစားပြုပြီးတော့ကပ်ပေးရတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါပါဩဟုတ်ကဲ့ပါကိုလေးအတူတကာရဲ့မန္တလေးအမျိုးကြီးအားတဲ့စုတော်ကို5000ဟုတ်ကဲ့အကိုလေးနည်းတယ်ဟဲ့ဒါတော့များတယ်မအောင်မေ့ပါဘူးဟုတ်ကဲ့ဒါ5000အခုတော့လက်ကလေးချင်းပြပါဒါအရန်ကိုပူဆိုရတယ်ပေးရဲ့ဟုတ်ကဲ့ဒါပေမဲ့ဆိုကျွန်တော်တို့ဒါခုနလည်းစုချရတာမနှဲပါဘူးဟုတ်ကဲ့အဲ့တော့ကျွန်တော်တို့အမေရိုင်းတို့နော်များပုံမှန်တဲ့ကျွန်တော်စီကန်းသတ်မှတ်ထားဟုတ်ကဲ့ပါတိလေးတိဘွဲ့လည်းဒီစီကန်းလိုက်တာဆွဲဆိုလေကျွန်တော်ဒီစီကံမဲ့လိုက်တာပါလေ။ဟာစီကံ။ဒါဆိုကျွန်တော်တို့ဒီလိုမျိုးစုချရတဲ့ပတ်စံကျွန်တော်တို့ကိုဂျိုသုံးွက်မရှိပါဘူး။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်တို့ပရာဟိတကျွန်တော်တို့အလုပ်ဒီမှာကျွန်တော်တို့ရေသွားပြီးသုံးရပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်စုချရတဲ့ပတ်စံတိုင်းကိုကျွန်တော်များပုံမှန်ဖွယ်ရသီးလေးသီးဖွယ်ရကျွန်တော်ဇွဲဖွယ်ရမိပမိမိန်ကလေးတွေကိုကျွန်တော်အမြဲတမ်းသွားပေးပါတယ်။ဟုတ်တာ။အဲ့ဒီမိန်ကလေးတွေကဘယ်မှာရှိလဲသိလား။ဘယ်မှာလဲ။ KTV နဲ့မှာဆက်မှာရှိပါတယ်။တာတူပါဗျာ။ဟောဘာဖားတွေရှောက်ပြောနေတော့။ခုနအလုပ်ရှင်တဲ့ဟာဟုတ်တယ်ကျွန်တော်တို့ခုအဲ့ဒီ5000ဥစ္စာတော့လေဟုတ်ကဲ့ပြောပါဟောဒီလောက်ပါဘယ်လိုနည်းနည်းပြန်ကြည့်လိုက်ပါဘာဖြစ်လို့လဲလို့ကျွန်တော်၄ရက်နေကြလို့ရှိရင်လေဘုတုံးနဲ့ဟိုထုတ်တဲ့ဟာလေကျွန်တော်တို့အဲ့ဒါကိုတသိန်းနဲ့လဲပေးပါ၄ရက်နေကြရင်ဘုတုံး5000နဲ့တော့မဟုတ်ဘူးလားမဟုတ်ဘူးလေဘုတုံးနဲ့တသိန်းလဲပေးတာတိုးတက်ဟုတ်ကဲ့ပါဗျာဒါကျွန်တော်တို့အတွက်ကိုဘယ်လိုပါမလဲဟိုဝေးကြီးအဓိကပုံပေါ့မှန်ပါဗျာဒီတရားနဲ့ချင်းချင်းနဲ့ကျွန်တော်ချင်းချင်းဝေးလို့ပဲကျွန်တော်တို့ထပ်ပါပါတယ်ဟုတ်ကဲ့ပါအဲ့ဒါကြောင့်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဘာသာကျွန်တော်တို့ဘယ်လိုပဲသုံးလိုက်ဒီဖြစ်စီဒါကျွန်တော်တို့ရဲ့ပတ်စံမဟုတ်ပါဘူးပြည်သူရဲ့ပတ်စံပါပြည်သူရဲ့ပတ်စံပါနော်ဟုတ်ကဲ့အဲ့ဒါပြည်သူရဲ့နဲ့ပြည်သူရဲ့ပြောင်းသွားပါတယ်ဟုတ်ကဲ့ဒါဒီလုပ်တဲ့ခါလေးနော်ဒါပြည်သူပတ်စံလားဒါတွေကဘာလို့ပြောဆုချတာကတရားငွေအမင်းတောင်းနော်ဟုတ်ကဲ့အားလုံးလိုက်ဆိုကြမယ်ဟာဆုချတာကတရားငွေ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 အခုရတာကဒီမာနေကဲဘလို့လူကြီးပိတာလဲအဘရခန့်လိုက်ကောင်းမှမသိအာမမထားရင်ကဘကခန့်လိုက်ပါသူမင်းကိုခေါ်မခန့်ခါကဲညီမလေးအဲ့တော့ဘာပဲဖြစ်ဖြစ်ညီမလေးတကယ်ပါအာမင်းတို့တွေအကကျွန်တော်တို့ရှိတဲ့မင်းတို့ဖြစ်တဲ့ဇွဲရည်ကြီးအကအလှပတာရတဲ့လူကျွန်တော်တို့ရဲ့တာဂက်တင်ငယ်လေးလူရှင်တော်လေးအကုန်လုံးနဲ့တူဒီမှာရှိကြတဲ့မိဘပြည်သူများအာတို့ချစ်ချစ်အားပေးကြတဲ့မိဘပြည်သူများလူရှင်လူမများဟုတ်ကဲ့ဒီကျောင်းတော်ကြီးရဲ့ဒီဘုံဘုံများပေါ့နော်ဟုတ်ကဲ့ပါအကုန်လုံးဘာပဲဖြစ်ဖြစ်ဟိုတပည့်တော်တို့နော်ဘုံဘုံတွေတိုက်တယ်ပါမယ်ဟုတ်ကဲ့ပါတပည့်တော်တွေပါလာရှိတာပါလာရှိတာခုလိုပြည်တော်ဘုရားဘုရားပါပါလေသို့သော်ကြောင့်လည်းတပည့်တော်ကောင်းဆုံးစကားနဲ့အမှန်ကန်ဆုံးစကားကိုပြောပြရစီခင်ဗျာ။အာမှန်ကန်တဲ့သစ္စာစကားပါ။ကျွန်တော်တို့တိုက်ပြီးအင်ဂျင်နီယာပါကြပြီးတော့ငယ်ငယ်ချင်းချင်းဖြစ်နေတဲ့ကြောင့်ရှင်ဖျားရဲ့ကာသနာရဲ့အရေးအဝါတောက်မှလည်းဖျားရတို့နေချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။နေနေအောင်တက်တဲ့ရှင်ဖျားတို့ကြိုးစားပေးပါ။ဟုတ်ကဲ့ပါ။တပည့်တော်တွေကလည်းဒီဘက်ကနေပြီးတော့မှလူပေါင်းလူလောကနေပြီးတော့တက်ဆောင်းနေတဲ့တပည့်တော်တွေလည်းဟလာအမြဲတမ်းပတ်ဖို့တဲ့ရှင်နေပါပဲ။ပါလိမ့်ပါ။ရှောက်ထားပြရစီခင်ဗျာ။ဟုတ်ကဲ့ပါ။ဒါလေးပါဗျာ။ကဲ။ကဲညီမလေး။သမီးလေး။နောက်ပေါင်းကြောပေါင်းပါရင်ညာကျောင်းရဆူရဆီနေပါတော့ရတယ်ဘယ်ဦးသွားပြန်တာလဲကြိုက်ကြိုက်သာသာသာရတယ်မင်းကွာအိမ်မာလေးကတေးချံကလည်းတိုင်ပင်ထားရတာနဲ့အမေပြောချာတယ်ပြောချာတယ်ရောက်ပါညမကိုဘာဒီလိုလဲဝယ်မစားနဲ့တော့တိုက်တိုက်ကြီးအမေကိုတူတာလေခေကွာမင်းကလည်းမပြစ်လို့ဒီမှာလာပြီးတော့ကြုံရတာလည်းမသိဘူးလားအဲကျွန်တော်ဒီကောင်နဲ့တူတယ်ဟုတ်လားပေါ့ပေါ့ဒါပိဋကရှင်မှာကြွားပြောတာကိုကျွန်တော်ပြောအောင်မယ်ဒါကိုကို့အကြောင်းကိုပြောတာပါဒါပိဋကတဲ့တကယ်ပါအမှန်တရားတစ်ခုပြောပြတာကျွန်တော်ပြီးခဲ့တဲ့6လလောက်ကကျွန်တော်တွေပြက်လုံးရတော့ကျွန်တော်တို့ကဟောပါဂျီယိုတန်းနဲ့ရှင်းတပစင်ပြက်လုံးပြက်တာပါပဲဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကတရားနဲ့ရောက်နားလည်မှုလွယ်ပြီးတရားအစွဲခံရတာခင်းဇွဲအဖွဲ့နဲ့ကျွန်တော်ပါလေဟုတ်လားအဲ့တော့ခုတော့ပြီးသွားပါပြီတန်ခွေနဲ့ပြီးသွားပြီဒါတရားနဲ့ရောက်ဖြည့်ရှင်းလိုက်တဲ့ခါကျတော့ပြင်ပြေတယ်အဲ့မှာတရားသူကြီးကဘာမေးလဲဆိုတော့သူကတင်တဲ့ခါကျတော့အဖမြည်တဲ့ကိုအောင်တန်းဦးတဲ့ဟင်မဟုတ်ဘူးလို့အဲ့ဒါကျွန်တော်အဖေမဟုတ်ဘူးအဲ့ဒါကိုအရာတကယ်လားတကယ်ဖယားဖယားကိုရိုင်းလို့ဆိုတော့မဟုတ်ဘူးလေကျွန်တော်ပြန်ပြောင်းလိုက်လို့ကျွန်တော်ဖယားဦးမိုးကြီးလို့ကိုအောင်တန်းဦးကကိုရိုင်းဆိုဟာတဲ့ခင်ဗျပြန်ပြောင်းလို့မရဘူးလေကိုအောင်တန်းဦးကကိုအောင်တန်းဦးလေအိုးအဲ့ဒီအမှုထဲမှာလေတကယ်ပါဒီကလေးတွေကိုဘာမှဖြစ်နေမှုကျွန်တော်ကသူတို့အမှုဖြစ်နေဆိုတော့ကြားတယ်သိတယ်သူတို့ကလည်း
ဟိုတက်မတော်ကနေပြီးသူတို့တရားဆွဲတယ်ဆိုကျွန်တော်တည်တယ်သူညာလည်းလေးလေးလို့ဖြည့်ရှင်းပြီးတော့ရှင့်နေနေရှေ့ရတည်နေဥပဒေအကြောင်းမြတ်ပြောကြဆိုကြရင်ဒါလေးကပြည်လည်ပြီးတော့ပြီးသွားမယ်ဆိုတဲ့အတိုင်းတော့သိပါအဲ့တော့ဘာဖြစ်ဖြစ်ကျွန်တော်ရဲ့ဤကိုယ်တော်တွေဒီလိုရှင်ဆန်ကြရတဲ့ခါမှာအဲ့ဒါကျွန်တော်စောင့်ကြည့်နေပြီးတော့ပြီးနေရတာပေါ့ဟုတ်တယ်ဒါပေမဲ့ကျွန်တော်ဘသွားပြောလို့လည်းမဖြစ်ဘူးဘာလို့လဲဆိုတော့သူတို့ဖြစ်နေတယ်ဖြစ်တက်တာကျွန်တော်မသိဘူးအဖြစ်ဒါပေမဲ့လည်းကျွန်တော်အဲ့ချိန်ကမှဒီဘူးလည်းကျွန်တော်ပုံဝင်ပတ်သက်နေတယ်ကျွန်တော်ကူမတည်ရတဲ့ဝိတာပါတယ်ခေါ်ယူပါတယ်ပန်းကြီးရဲ့အဖေဟာအောင်းတန်းကူဆိုပြီးတော့တရားရုံးတော့ရှောက်နေတဲ့အတွက်ကြောင့်ခေါ်ယူပါတယ်ငါသားအဲအဲ့တော့ကျွန်တော်တို့ရန်ကင်းကဟိုအိမ်ကကျွန်တော်နဲ့ဆိုင်ပါတယ်ခေါ်ယူတော့အပွေဖြစ်ပေးပါတယ်အရေးလည်းမှာဟိုကားတယ်ဟမ်ပါတယ်လည်းလာနေတော့ဟုတ်ကဲဒီလိုပါတော့ Okay Okay တနင်္လာနေ့ကဒီတစ်ခါကျတော့ဖုန်းလွန်ခဲ့တဲ့နှစ်ပေါင်းတရာကျော်ကလေးကထင်ရှားကြော်ကြားခဲ့တဲ့အငြိမင်းသမီးကြီးဇမင်းသမီးကြီးတွေရဲ့အမှုပညာတွေကိုစုစည်းထားတဲ့အကလေးတွေကိုဆက်လက်ပြီးကပ်တဲ့နှစ်ပေါင်းတရာကျော် Okay ရှင် Okay ဘာလို့တော့မမွေးလို့ဖြစ်နေတာအငြိမင်းသမီးကြီးနော်အငြိမင်းသမီးကြီးရဲ့နော်အငြိမင်းသမီးကြီးတွေရဲ့ Okay ဒီအငြိမင်းသမီးကြီးတွေရဲ့စုစည်းထားတဲ့အမှုပညာတွေကိုတနင်္လာနေ့ကတနင်္လာလက်တော်လေးနဲ့တနင်္လာကပ်ဝင်ပေးပါနော် Okay ဒီလိုမျိုးကပ်ဝင်ပေးပါလို့ခွင့်ပန်ထားတာကသမီးတို့နောက်ကနေပြီးတော့ပံမိုးတိခတ်ပေးနေတယ်။ရွာသားဥပ္ပိုလ်စင်မင်္ဂလာဆိုင်အဖွဲ့ကိုလည်းဆောင်ရလိုတဲ့စိတ်နဲ့ကလာလည်းမဟုတ်ပါဘူး။ကိုယ့်ကိုအချိန်ပေးပြီးတော့ကိုယ်ပိုင်အချိန်လေးဖဲ့ပြီးတော့အမှုပညာကိုချစ်တဲ့စိတ်နဲ့လာကြည့်နေတယ်။မိဘပြည်သူအားလုံးရဲ့အမှုပညာချစ်စိတ်ကိုဆောင်ရလိုစိတ်နဲ့လည်းကလာမဟုတ်ပါဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။ဒီကဥပ္ပိုလ်ဒီမှာဥပ္ပိုလ်စင်တို့နဲ့ဆိုတော့တိုက်ထားတာလည်းမရှိခဲ့တော့ကြောင်းသမီးကလည်းမချင်းသေးဘူး။သမီးကိုလက်တော့နဲ့ကောက်ဝင်ပေးပါတော့။ဟုတ်ပါဘူး။ဟုတ်ပါဘူး။လက်တော့တန်လေးတော့ချင်းပြမှာအကျိုးသားမဆန်လေးကပြပါနော်။ဟုတ်ပါပြီ။ဒီလုံခဲ့တဲ့နှစ်ပေါင်းတရာကျော်ကလေးကထိရှားကြွကြခဲ့တဲ့အငြိမင်းသမီးကြီးရဲ့အမှုပညာတွေကိုလေမညိုးဒီမှာပန်းငါးဗျာလို့အမည်ပေးထားတာဖြစ်ပါတယ်ဟုတ်ဗျာဟုတ်ကဲ့ကောင်းပြီဗျာဟုတ်ပါတယ်ပထမဦးဆုံးအနေနဲ့အမေစင်ကိုမလေးရဲ့အီနောင်ဆက်ထရက်ဖွဲ့စပါမင်းသမီးကဟန်လေးကိုကပြချင်ပါတယ်ဟုတ်ပါဘူးဟုတ်ကဲ့အမေညင်းတော်မလေးရဲ့အီနောင်ဆက်ထရက်ဖွဲ့စပါမင်းသမီးကဟန်ဟုတ်ကဲ့ဟုတ်ကဲ့ဖွဲ့စပါမင်းသမီးကလက်ညိုးနဲ့တစ်ချောင်းလေးကိုထိုးပြီးတော့ကတဲ့ကအဲ့ဒီအကောင်လက်ညိုးတို့အကောင်လို့လည်းခေါ်ပါတယ်ဟုတ်ပါပြီဗျာလက်ညိုးလေးတစ်ချောင်းနဲ့ထိုးပြီးတော့ကတာဟုတ်ကဲ့အဲ့ဒါလက်ညိုးထိုးကဟုတ်ပါတယ်အဲ့ဒါပြီးတော့ဒုတိယညအောက်ကအမေစင်ကိုမလေးရဲ့ယာမဆက်ထရက်ဖဲဒီတာကဟန်ဖြစ်ပါတယ်ဟုတ်ပါပြီဟုတ်ကဲ့ယာမဆက်ထရက်ဖဲဒီတာကဟန်မှာတီရာဒီဝင်းမင်းသမီးလေးကိုတတ်တတ်ကြီးကြီးဘလူးရခေါ်ဆောင်သွားတဲ့အခါမှာသူ့မှာရှိတဲ့စိတ်နှရွှေတွေငွေတွေအားလုံးကိုပေးပါမယ်ချစ်ချင်းမြတ်သားကိုဒါပေးပါဆိုပြီးပြန်လဲတော့ခံတဲ့နေရာမှာတီရာဒီဝင်းမင်းသမီးလေးကအဲ့ဒီစိတ်နှရွှေတွေငွေတွေအားလုံးကိုမလိုချင်ပါဘူးမိမိရဲ့ဌာနေတို့ကပြန်ပို့ပါဆိုပြီးတော့ရသကြီးဘလူးရင်းနဲ့တွေ့တဲ့အခါလေးကိုကပြန်မှာပါ။ဟောတွေ့တယ်။အဲကောင်းတယ်ဗျာ။ဟုတ်ပါရဲ့။အဲဟုတ်ပြီ။တတိယမြောက်ကတော့အမေမထွေးလေးရဲ့ကိန်းရာကဟန်ဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့။စရုပ်ထမြောက်ကတော့အမေတော်စိန်ငုံရဲ့မွန်ရိုးရာကဟန်ဖြစ်ပါရဲ့။ဟောမွန်ရိုးရာကလေးဟုတ်ပါရဲ့ရှင်။ဟုတ်ကဲ့ပါ။မြောက်ကတော့သမီးဝင်းကြီးထွန်းတို့မန္တလေးကိုတင်ရအောင်ကြောင်းစတင်ကုန်ပြချခဲ့တဲ့အငိတ်မိခင်ကြီးအမေတော်ဩဝါတော်ရဲ့ကပြန်လုတ်ကလေးဖြစ်ပါရဲ့။ဟုတ်ကဲ့။မျိုးစားလေးတွေမတူညီအောင်ကပြမယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ဒီအကလေးကိုလည်းမညိုးဒီမှာပန်းကားများလို့အမည်ပေးထားပါရဲ့ကဲဆက်လိုက်ကြပါရှင်ပါရှင်ကဲပါပါဘုရားကဲကြည့်ကြည့်ဗျာYou're in a hut.
ချင်းပြပါတော့ဆရာတော်တန်ခါတော်များနဲ့အတူလို့ရှိရင်ဒါရီကမများနဲ့ပြည်သားလူတွေများအားလုံးကြောက်ချင်းပြပါတော့ကိုပြည့်စည်ရဲ့ပြည်သားများအားလုံးဒီကနေ့ကျွန်တော်တို့လူကြီးရဲ့ထားများတော့ပြီးတော့တက်တည်နေတဲ့ပြည်သူတွေဌာနမှာကျွန်တော်တို့ဆွေးနွေးဒါရောက်ပြီတော့ကသမီးကြီးဆရာတို့ကြောင့်ကျွန်တော်ပါပဲဘုရားအရာဖြစ်တဲ့ဘင်းဘာသာကျောင်းသာသနာကျောင်းကလည်းဆရာတို့တို့ပြီးတော့ခန်းဆောင်နေကြပါဒီကြောင့်နဲ့ကျွန်တော်တို့ရဲ့ပြည်တော်စုသမရဘုရားတော်တဲ့ဒီပြည်တော်နဲ့တက္ကသိုလ်ကနေကျွန်တော်တို့ဒီဝင်ကြည့်ပြီးတော့ခန်းဆောင်ပါပြီဆိုတဲ့ကြောင့်ပြောကြရင်လည်းမင်္ဂလာရှိတဲ့အခမ်းအနားကိုဒီနေ့မင်္ဂလာရှိစွာရုပ်သိမ်းပြုပါခင်ဗျာ